လူဦးရေထူထပ်စွာနေထိုင်တဲ့ရန်ကုန်တိုင်းဒေသကြီးတွေမှာငလျင်လောက်ကမှုဖြစ်ပွားပြီးတဲ့အခါလူများစုဝေးနေထိုင်နိုင်မယ့်အဆောက်အုံတွေတည်ဆောက်ထားဖို့လိုအပ်တယ်လို့ငလျင်ပညာရှင်တွေကသုံးသပ်ကြပါတယ်ရန်ကုန်တိုင်းဒေသကြီးနယ်နိမိတ်အတွင်းငလင်ဘေးရှောင်အဆောက်အုံတွေတိဆောက်ရမှာခရိုင်အလိုက်ဖြန့်ကျက်တိဆောက်ထားသင့်ပြီးပြည်သူတွေကိုအသိပေးထားသင့်တယ်လို့အရေးပေါ်အခြေအနေတွေအတွက်ပြင်ဆင်ထားဖို့လဲလိုတယ်လို့မြန်မာနိုင်ငံမြင်းငလင်ကော်မတီအတွင်းရေးမှူးစောထွေးစော်ကပြောပါတယ်။နေရာတွေကိုရောက်အောင်သွားဖို့ကလည်းခက်တယ်လို့စုထားတဲ့နေရာကိုနိုင်ကထိခိုက်သွားလို့ရှိရင်ကျွန်တော်တို့အားလုံးဒုက္ခရောက်နိုင်ပါတယ်ဆိုတော့ဖြန့်ကျက်ထားဖို့လည်းလိုပါတယ်ဆိုတော့အရှေ့ပိုင်းအနောက်ပိုင်းတောင်ပိုင်းမြောက်ပိုင်းအဲ့ဒီနေရာတွေမှာကျွန်တော်တို့ဒီလိုနားခုန်နိုင်တဲ့နေရာတွေရှိဖို့လိုတယ်အရေးပေါ်ကျွန်တော်တို့ကုသနိုင်တဲ့နေရာတွေရှိဖို့လိုတယ်အဲ့လိုနေရာတွေကိုရှိတယ်ဆိုတာကိုလည်းလူတွေကိုသိထားဖို့လိုတယ်လို့အဲ့ဒီနေရာတွေကလည်းဒီအရေးပေါ်အခြေအနေအတွက်ကိုကြိုတင်ပြီးတော့ပြင်ဆင်ထားဖို့လိုတယ်လူရည်ထူထပ်များပြပြီးအထက်မြေအဆောက်အုံတွေများပြတဲ့ရန်ကုန်မြို့မှာငလင်လောက်ခတ်ပြီးဆိုရင်နားခိုနေထိုင်နိုင်မဲ့အဆောက်အုံတွေတိဆောက်နိုင်ရေးကိုရန်ကုန်မြို့အတွင်းအသစ်တိုးချဲ့မဲ့စီမံကိန်းတွေမှာထည့်သွင်းစဉ်းစားသင့်ပြီးမြင်းငလင်ကော်မတီအနေနဲ့လည်းဆွေးနွေးတင်ပြမှုတွေလှုပ်ဆောင်ထားတယ်လို့သိရပါဗျ။ငလျင်အနေနဲ့ဖြစ်ပွားရင်စေယုံတွေကအကူအညီပေးနိုင်တဲ့အနေထားရှိပေမဲ့လူနာများစုပုံလာတာကိုစီမံနိုင်ဖို့လိုအပ်ပြီးတည်ယူပို့ဆောင်မှုလမ်းကြောင်းရှင်းလင်းဖို့နဲ့လူမှုရေးအဖွဲ့အစည်းတွေအတွက်စနစ်တကျစီမံမှုတွေလုံဆောင်ဖို့လိုတယ်လို့လည်းငလျင်နဲ့ပတ်သက်တဲ့အသိပညာပေးမှုတွေလုပ်ကိုင်နေတဲ့အရှင် H မှမြန်မာအစီအစဉ်အကြံပေးဦးသူရထွန်းကသုံးသပ်ပြောပါတယ်ဘေးအန္တရာယ်တစ်ခုဖြစ်လို့ကြောက်ရွံ့လာပြီဆိုရင်ဆေးရုံတွေကတော့အကူအညီပေးနိုင်ဖို့အများကြီးရှိပါတယ်ဆေးရုံတွေကိုသွားမဲ့လမ်းကြောင်းမှာအပြက်စီးတွေဘလောက်ရှိမလဲဘလောက်ထိမြ мян လွယ်လွယ်ကူကူရှင်းနိုင်မလဲဆိုတဲ့ဟာစိန်ခေါ်ချက်ပဲအဲ့ဒါတော့နော်ဆေးရုံတွေကိုလူဦးရေပြုံပြီးတော့ထူထဲပြီးတော့ကြောက်ရွံ့တဲ့အခြေအနေရနေဘလို့စီမံမလဲပေါ့နော်အဲ့ဒါတော့ဒါဒုတိယစိန်ခေါ်ချက်ပေါ့တတိယစိန်ခေါ်ချက်ကတော့ဘာလဲဆိုတော့အခုလက်ရှိမှာလူမျိုးရေးအသင်းတွေကတော့အများကြီးဒီဆေးရုံတွေကိုကူညီကယ်ဆယ်ရေးတွေလုပ်ပေးတဲ့ရင်းနေရန်နေရတွေအဲ့ဒါတွေတော့ရှိကြတယ်ဒါတော့အဲ့ဒါနဲ့ပတ်သက်ပြီးတော့စီမံခန့်ခွဲမှုတိတိကျမပေါ်ဆောင်အောင်သေးပါဘူး။ချက်ချင်းကြီးကဘယ်အပိုင်းတာဝန်ယူမလဲ။လူမှုကွန်ရီဒီရက်ဖက်အဖွဲ့အစည်းတွေကဘယ်အပိုင်းတာဝန်ယူမလဲ။စေယုံတွေအတွင်းမှာရောအပြင်လူတွေပြင်ပအကူအညီပေးတဲ့အဖွဲ့တွေကိုဘယ်လိုမျိုးခန့်ခွဲစီမံမလဲ။အဲ့ဒီအပိုင်းတွေကအတိအကျမဆွေးနွေးရသေးပါဘူး။လက်ရှိရန်ကုန်တိုင်းဒေသကြီးရဲ့တွင်တိစောက်ထားတဲ့အထက်မြေအဆောက်အုံအများစုဟာငလင်တက်ခနိုင်ဖို့အားနည်းချက်များစွာရှိနေပြီး1990ပြည့်နှစ်နောက်ပိုင်းတိစောက်ထားတဲ့အဆောက်အုံအများစုဟာကိုလိုနီခေတ်ကတည်းကတိစောက်ထားခဲ့တဲ့အဆောက်အုံတွေထက်ခနိုင်ရေးအားနည်းတယ်လို့အဆောက်အုံပညာရှင်တွေကသုံးသပ်ကြပါတယ်။လက်ရှိလူဦးရေ800,000နီးပါးနေထိုင်နေတဲ့ရန်ကုန်မြို့မှာအဆောက်အုံရေသွေးကျဆင်းမှုကြောင့်ငလင်အန္တရာယ်ဖြစ်လာရင်ထိခိုက်မှုများနိုင်တဲ့အတွက်ငလင်တန်ခါအဆောက်အုံတွေတိစောက်ပေးဖို့လိုအပ်နေတာဖြစ်တယ်လို့မြန်မာနိုင်ငံဘူမိသိပ္ပံအသင်းအတွင်းရေးမှူးဦးဝေးလွင်ကလည်းပြောပါတယ်။အခုဖြစ်ရင်လူတွေပြောက်များမှာဘာလို့ဆိုတော့ရန်ကုန်မြို့ကလူဦးရေ980,000လောက်နေတဲ့အပြင်အိမ်ကောင်ချက်ပြစ်ပြီးတော့ထူထပ်နေတဲ့အတွက်လမ်းနေရာလည်းကျင်းတယ်တိုက်တရာလည်းတစ်ခိတစ်ခါက89 90 91 92 96 98 1000အထိစောက်ခဲ့တဲ့ contract တိုက်တရာအရေးကြီးလုံးဝမရှိဘူးအဲ့တိုက်တွေပြုခိုင်းအလောင်းကောက်လို့နိုင်မှာမဟုတ်ဘူးအဲတိုက်တွေကိုငလင်ခံနိုင်အောင်လို့ဘယ်လိုစောက်မလဲဆိုအကြောင်းပြချက်နဲ့စောက်လို့လုံမရှိနေရဘူးအင်ဂျင်နီယာတွေကအမြတ်ထုတ်ပြီးတော့ကိုအကျိုးမြတ်ထက်ငလင်ခံနိုင်အောင်စောက်နိုင်တဲ့အစအုပ်တွေကိုတတိကျကျစောက်ပေးဖို့လိုမှာမြန်မာနိုင်ငံမှာသခိုင်းပြည့်ရွေကျော်အပါအဝင်ကဘာအတိကငလျင်ကျော်နှစ်ခုတရှိနေတာမို့မြန်မာနိုင်ငံဟာငလျင်ကြီးကြီးမားမားတန်ကိုခံရနိုင်တဲ့နိုင်ငံတွေထဲမှာပါဝင်နေတာကြောင့်ငလျင်အသေးစားအလက်စားတွေဆက်လက်လှုပ်ခတ်နေနိုင်ပြီးငလျင်ကြီးကြီးမားမားလှုပ်ခတ်မှုဟာလည်းနှစ်ပေါင်း50တရာအတွင်းမှာတစ်ခါလှုပ်ခတ်နိုင်ခြေရှိတယ်လို့လည်းမြန်မာနိုင်ငံမြေငလျင်ကော်မတီကသုံးသပ်ထားပါတယ်။လက်ရှိမှာရန်ကုန်မြို့တွင်းရှိအဆောက်အုံတွေကိုငလင်ဘေးဒဏ်တက်ရောက်မှုအခြေအနေအလိုက်ဇုံသတ်မှတ်မှုတွေငလင်လောက်ခတ်ပြီးနောက်လူများစုနေထိုင်ရမယ့်နေရာအဆောက်အုံလိုအပ်ချက်တွေနဲ့အရေးပေါ်ကယ်ဆယ်ရေးအခြေအနေစတာတွေပါဝင်မဲ့စီမံချက်တစ်ခုကိုလူမှုဝန်ထမ်းကယ်ဆယ်ရေးနဲ့ပြည်လည်နေရာချထားရေးဝန်ကြီးဌာနရဲ့ဦးဆောင်မှုနဲ့မိသက်ကြက်ချင်းဤစတဲ့အဖွဲ့အစည်းတွေစုပေါင်းရေးဆွဲနေပြီး2019ခုနှစ်နိစန်းပိုက်မှာထုတ်ပြန်ပေးသွားမယ်လို့သိရပါတယ်။ဒီသတင်းကိုစန်ရနျူးဘျူရိုကစန်းတီတီခင်ကပေးပို့တာဖြစ်ပြီးကျွန်မအီဖျိုးဝေဦးကတင်ဆက်ထားတာပါ။